မင်းသမီးဟာအလွန်တရာတုံလှုပ်ချောက်ချသွားခဲ့တယ်။သူမငယ်စဉ်ကလေးကမွေးမြူလာခဲ့တဲ့ယုံဖြူလေးကိုဟင်းချက်ထားတာမြင်လိုက်ရတဲ့အခါမှာပေါ့။ဒါကိုပထမဆုံးချိန်မြင်လိုက်ရတဲ့အတွက်သူမအရန်ဒေါသထွက်သွားပြီးသမင်းစားပွဲကိုမှောက်လန့်ပစ်လိုက်ကကောက်ကျစ်တဲ့မိန်းကလေးရဲ့လဲပင်ကိုညှစ်လိုက်တယ်။ဘာလို့လဲဆိုတော့ဒါတွေအားလုံးဟာသူမရဲ့လက်ချက်ဆိုတာမင်းသမီးသိနေလို့ပဲ။ဒါပေမဲ့အဲ့ဒီအချိန်မှာပဲသူမရဲ့ခင်ပွန်းကသူမကိုအားပြင်းပြင်းနဲ့ပါးရိုက်လိုက်ပြီးအော်ဟစ်လိုက်တယ်။မင်းကိုမြင်သိအထင်ကြီးနေတာပဲတဲ့။ဒါပေမဲ့ဒီတစ်ခါမှာတော့မင်းသမီးကအလျှော့မပေးတော့ဘူး။သူမမျက်လုံးထဲကဒေါသတွေကြောင့်ခင်ပွန်းချစ်သူတော့လန့်သွားတယ်။ပြီးတော့သူဟာအစားထိုးတယောက်ပဲဆိုတဲ့သူ့ရဲ့အဆင့်တန်းအဆင့်အမှန်ကိုပြန်တတိယသွားစီခဲ့တယ်။သူဟာအစားထိုးပတ်သက်တာဖြစ်ခဲ့တယ်။မင်းသမီးရဲ့အချစ်စစ်ဟာတခြားတယောက်ပါ။တကယ်တော့လွန်ခဲ့တဲ့3နှစ်ကမင်းသမီးရဲ့အချစ်စစ်ဟာစစ်ပွဲမှာတေဆုံးသွားခဲ့တယ်။ဝမ်းနဲ့ကြေကွဲမှုတွေကြောင့်မင်းသမီးဟာသူမချစ်သူနဲ့ရုပ်ချင်းစင်နဲ့ဒီလူကိုလက်ထပ်ခဲ့တာပါ။အဲ့ဒီအချိန်ကစပြီးမင်းသမီးဟာဒီလူကိုအချစ်တွေအများကြီးပေးခဲ့တယ်။ဒါပေမဲ့ဒီအချစ်ကြောင့်ပဲအဲ့ဒီလူရဲ့တက်တီတွေဟာတနေ့ထက်တနေ့ပိုကောင်းလာခဲ့ပြီးတနေ့မှာတော့သူကမင်းသမီးကိုတိုက်ရိုက်ပြောလာတယ်။သူ့ရဲ့ဝမ်းကွဲညီမကိုလက်ထပ်တော့မယ်။ဘာလို့လဲဆိုတော့မင်းသမီးဟာသူ့ကိုဘာမှပြန်ပြောမှာမဟုတ်ဘူးလို့သူယုံကြည်ချက်လွန်ခဲ့လို့ပဲ။ဒါကိုမြင်တဲ့အခါအစေကမင်းကလေးကမင်းသမီးကိုရှင်းပြဖို့ကြိုးစားတယ်။အဲ့ဒီလူနဲ့သူ့မိသားစုဟာမင်းသမီးကိုအခွင့်ကောင်းယူနေကြတာပါလို့။ဒါပေမဲ့အဲ့ဒီလူဟာသူမရဲ့အချစ်စင်နဲ့ရုပ်ချင်းစင်နေတဲ့အတွက်မင်းသမီးကဘာမှမစင်စားပဲဝမ်းသာအားရဲ့သဘောတူခဲ့တယ်။ဒါပေမဲ့အချိန်အနည်းငယ်ကြာတဲ့အခါမင်းသားကမင်းသမီးရဲ့အခန်းထဲကိုဝင်လာပြီးပြောတယ်။ငါဇနီးကသူ့အခန်းကိုမကြိုက်ဘူး။ဒါကြောင့်မင်းရဲ့အခန်းကိုငါတို့ယူတော့မယ်တဲ့။အဲ့ဒီအချိန်မှာပဲဇနီးအစ်စ်ကလည်းရောက်လာပြီးမင်းသမီးကိုပြောတယ်။အမကကျမကိုမင်္ဂလာလက်ဆောင်ဘာမှမပေးရသေးဘူးနော်တဲ့။မင်းသမီးတခုခုပြန်ပြောမနိုင်ခင်မှာပဲအဲ့ဒီကောက်ချစ်တဲ့မင်းကလေးကမင်းသမီးရဲ့လက်ကောက်ကိုအသိမ်းချွတ်ယူဖို့လုပ်တယ်။ဒါပေမဲ့မင်းသမီးကသူမရဲ့လက်ကိုချက်ချင်းပြန်ဖမ်းလိုက်ပြီးဒေါဝါတကြီးနဲ့ပြောလိုက်တယ်။ဒါငါအမေရဲ့အမှတ်တရပစည်းပဲ။ဒါကိုဘသူ့ကိုမှမပေးနိုင်ဘူးလို့။အခုနောက်ထပ်ဘာတွေဖြစ်လာမလဲဆိုတာသိချင်ရင်ဒီဗီဒီယိုကိုလိုက်ပေးထားကြပါဦး။